ဘုရားရှင်တော်မြတ်ဘုရားပဏာယုကျုလက်ဆောင်မှုရရှိခိုးခိုက်ပြီးဘုရားသားတော်ရဲ့အစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမာပန္ဒိတမဟုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့အမြဲသာဝရဥဒိမ့်မှာတားပြီးဆရာတော်ဘုရားကြီးမှာပိရကသုံးပုံကိုမွေနောက်ချောင်းချာအနိသာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြသုံးမဟောကြားသွားတော်မူတဲ့ဥပနိဒယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတရားရကမတွေအားကျေးဇူးပြုသွားပါမယ်။မာသီမုတ်ချတရားမြေသုံးပေါ်ပွားကြပါသတိရမည်ချိန်ပိုင်းသာလူတော်သည်အေမုမီညာဥပဒေတာတော်မူကဲတေမုမီညောင်းတဲ့တရားလေးတွေချင်းကြည့်ခဲ့သားလဲကြရအောင်ဒီနေ့1389ခုနှစ်နေုံလာဆန်း၄ရက်နေ့ခொနည်းတရားစကားမို့ရတဲ့၃မိမိတို့မနုဿတ္တဘဝဒုံလဘအရာကြီးရနေကြပြီလူဖြစ်လူဟာရခဲ့တယ်ဆိုတာဒါဘုရားရင်ဟောနေတာပဲအဲတော့အပေလေးပုံသားနေတဲ့သူဂတိပုံသားကအမတန်ဖြစ်တော့ဖြစ်ခဲ့ဖြစ်ပြန်လို့လည်းဒါလို့ဘုရားဘာသာမျိုးစင်တွေသိဖြစ်ကပိုခဲရင်တယ်အဲတော့လူဖြစ်လူဟာရဖို့ခဲရင်တာတွေကိုလောကထဲမှာဘုရားတစုပုံမှာပိုခဲရင်တယ်အဲ့ရလူတသိချေလောက်မှာမှာဖျားဖြစ်အောင်ကြိုးစားရတယ်ယောက်ျားကောင်းအာသာနေတယောက်ပေါ်ဘုရားမလွယ်ပဲကိုနောက်စဉ်းစားကြည့်တာဘုန်းတို့ဖျားပါရမီဖြစ်ရတဲ့လေးတိချင်းတဲ့ကဘာရေသိင်းတွေမှာဖျားလေးနှစ်ကြိတ်ရှိသူ20နှစ်ရှိသူပဲပွင့်တာနောက်တခါတသုသာရနှစ်မာနာနဲ့ဝရသုံးသုသာရမာနာကဘာလေးသူမဘာရကဘာ5သုံးတော့နှစ်တွက်လိုက်ရင်ဖျားပွင့်ရကဘာကအဲ့တော့7ကဘာလည်းပဲရှိတယ်အဲ့တော့ဖရားမပွင့်တဲ့သုံးညကဘာတွေကလေးတည်ခြင်းနဲ့ကဘာပေါင်း9,989ကဘာကဖရားမပွင့်ရသုံးညကဘာတွေဒီလိုလေသဘောပေါက်တာပါအဲ့တော့နောက်တစ်ခါဒီတဲ့ဘုခရင်တာကဖရားပွင့်ရကာလမှာမိမိတို့ဖရားတပည့်သားမိဖြစ်တဲ့စုံစည်းဘုရားခရင်တာကခရင်ဆုံးခုအဲ့ဒီခရင်ဆုံးနဲ့လာပြီးကာလစုံစည်းနေကြပြီဒါမိမိတို့ရဲ့ဘုံကပါရမီအားလွယ်သွားလို့အောက်မေ့ထားပါအဲ့တော့တာနာရွဲ့ကြုံပြီးကြုံပါလေတဲ့ဗုဒ္ဓဘာသာဖြစ်ကြီးဖြစ်ပါလေတဲ့နဲ့မှတာနာရွဲ့တရားစစ်စစ်မှန်မှန်မနာမကြားဘူးပါဆိုရင်အတော်လူပြေရှုံးတယ်လို့ပြောရပါမှာပဲဒါမှမဟုတ်ဗုဒ္ဓဘာသာဆိုတော့ကတာမန်ဘာသာနဲ့မတူဘူးဗုဒ္ဓဘာသာဖြစ်ဖို့ကအမတဘုံကံပါရမီနဲ့ကြည်ပါမှာနောက်ကမေယုဖလာဗုဒ္ဓဘာသာညတဲ့နဲ့တင့်တိမ်မနေမှု၍အဲ့တော့ဘုရားအဆုံးမှာစစ်စစ်မှန်မှန်နဲ့တွေ့ကြုံဆိုသီးခွင့်ရတဲ့ဗုဒ္ဓဘာသာလည်းဖြစ်ပါအောင်မှာသူကျွတ်တောင်းဝင်တဲ့တရားမင်းတစ္ဆာတရားပဋိသတ်သုံးပါးတရားမှာလည်းအခြားမရှိပဲကိုအဲ့တော့တစ္ဆာတရားပဋိသတ်သုံးပါးတရားခေါင်းသီးတက်ပြီးကလည်းပြီးဟောကြားဆုံးမနေတာဖြင့်ကြီးလို့ရှင်မဟုတ်ဆရာတို့ဖြင့်ဥပနိတ္တထိုးတယ်ပဲရှိတယ်ဆိုရင်ခင်ဗျားတို့လက်ခံနိုင်ကြမှာပါပဲအဲ့ဒါလေးဆက်ပြီးတော့မှရှင်းကြရအောင်ဒီနေ့မနေ့ကအမှန်တော့တက်ကလေး20ဖြုတ်မှာပါပဲနော်သို့တော့ရှေ့ပြေးလေးတွေပြန်ပြောကြအောင်လို့အဲ့တော့အဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလဲသိစားမသိတဲ့တရားဒီနေရာမှာကျတော့ဟောဒီယုံ nant ခန္ဓာမှာများကိုယုံ nant ခန္ဓာမှာများကိုဖြစ်တတ်ပြတ်တတ်တဲ့အိုရဏတော့သိတတ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာသိစားမသိတဲ့အဝိဇ္ဇာအုတ်ချုပ်ကြီးခံပြီးတကလားဘာတွေကြိုးစားခဲ့ကြပါလဲပြုပြင်မှုသင်္ခါရတွေအာထုတ်ခဲ့တယ်ဘာတွေအာထုတ်ခဲ့သလဲပြုပြင်မှုသင်္ခါရတော့ခန္ဓာ၅ပါးယုံ nant တရားမရဘူးလားသို့တော့ပြစ္ဆုတ်ပံခန္ဓာဘယ်ရစပါလဲသာတိယစားတယ်ပဋိသန္ဓေဝိညာဉ်ကစားတယ်ဒါဖြင့်ဒါပဋိသန္ဓေဝိညာဉ်ဒါဖြင့်ပဋိသန္ဓေဝိညာဉ်ကိုဘာသစ္စာတယ်လဲဥပါဒေသစ္စာဖြစ်ဒီပဋိသန္ဓေဝိညာဉ်မှာလည်းဖြစ်တတ်ပြတဲ့ဒုက္ခသစ္စာပါလို့မသိကြတာကအဝိဇ္ဇာဒါဖြင့်သစ္စာမသိတဲ့အဝိဇ္ဇာရင်ပြုပြမှုသင်္ခါရအာထုတ်သည်ပြုပြမှုသင်္ခါရအာထုတ်ခြင်းကြောင့်ပဋိသန္ဓေဝိညာဉ်ပေါ်သည်ကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏပဋိသန္ဓေဝိညာဉ်ပေါ်ရင်ဘာတွေရမလဲနာနေရုပ်တွေရမယ်ယုတ်ပဏ္ဍပါနံပဏ္ဍပါရမလဲ
ယုတ်ကတပါနာငါ၄ပါဘသူတွေများပါလေဆိုတော့ယုတ်ဝေဒနာပညာသင်္ခါရဝิญญဉ်ဝေဒနာပညာသင်္ခါရဝิญญဉ်နာ၄ပါတူအောင်လို့နာတပါမရပဲဘူးလားယုတ်နဲ့ရလေတော့ယုတ်နာနှစ်ပါပေါ့ဘာဖြစ်လို့ယုတ်လို့ခေါ်ကလေးဆိုတော့ဖောက်ပြန်တတ်တဲ့သဘောရှိလို့ယုတ်လို့ခေါ်သည်ဘာဖြစ်လို့ယုတ်လို့ခေါ်ဘာဖြစ်လို့နာလို့ခေါ်ပါလေအာယုံရှိရသူညွတ်တက်တဲ့သဘောကြီးလို့နာလို့ခေါ်သည်ဒါပြေနာယုံနှစ်ပါးပြားလိုက်ပြန်တော့လေငါးပါးဖြစ်သွားဦးမှာပဲနော်အဲ့နာယုံတည်းကဘုသူကြောင့်ရတာပါလေပဋိသင်္ေဝิญဉ်ကြောင့်ရိုးရိုးဝิญဉ်မပြောနဲ့ပဋိသင်္ေဝิญဉ်ကြောင့်ဝิญဉ်ကနှစ်မျိုးရှိတာကိုပုတိဝิญဉ်ကတစ်မျိုးပဋိသင်္ေဝิญဉ်တစ်မျိုးဒီနေ့မှာပဋိသင်္ေဝิญဉ်နဲ့ပြောရမယ်လို့အောက်မိထားပါပိစုတ်ပံကလာအသက်ရှင်နေခိုင်မှာပေါ်တဲ့ဝิญဉ်ကပုတိဝิญဉ်မျက်လုံးမှာပေါ်တဲ့မျက်လုံးဝิญဉ်နားမှာပေါ်တဲ့နားဝิญဉ်နှာခေါင်းဝิญဉ်လျှာဝิญဉ်ကိုယ်ဝิญဉ်စိတ်ဝิญဉ်အဲ့ဒါတွေကပိစုတ်ပံအသက်ရှင်နေခိုင်မှာပေါ်တဲ့ဝิญဉ်ပုတိဝิญဉ်လို့ခေါ်တယ်ဒီနေရာမှာကျတော့ပဋိသင်္ေဝิญဉ်နဲ့ပြောပါဟုတ်ပါလားဒါပြင်နာယုတ်ဘုသူကြောင့်ရတာပါလေပဋိသင်္ေဝิญဉ်ကြောင့်ပဋိသင်္ေဝิญဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာတုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာတုပါလေဟုတ်တယ်ဟောဒီနာယုတ်တရားမှန်တဲ့ကိုဖြစ်တဲ့ပြတဲ့တဲ့ဒုက္ခသစ္စာပါဘလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကပဋိသင်္ေဝิญဉ်ပေါ်သည်ပဋိသင်္ေဝิญဉ်ကြောင့်နာယုတ်ရာသီကြောင့်ကျုပ်သက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပအဲ့နာယုတ်တရားမှဘယ်သူတွေရှိပါလိမ့်တလာရဏတရှိတယ်တလာရဏတန္တရာချဲ့တဲ့တရားတွေနော်တန္တရာချဲ့တဲ့တရားပေါ့ဘယ်နှပါးရှိသလဲလို့မရင်6ပါးတရားကိုယ်တွေပြောပါဆိုတော့မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒါတွေကတန္တရာချဲ့တဲ့တရား6ပါးလို့ဟောမိထားပါဒါပေမဲ့အဲ့တန္တရာချဲ့တဲ့တရား6ပါးမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဆိုရဲအဲ့တလာရဏတွေအဲ့တလာရဏတွေဘယ်မှာရှိတယ်လဲနာယုတ်မှာရှိတယ်နာယုတ်ဘုသူကြောင့်ရပါလေပဋိသင်္ေဝิญဉ်ပဋိသင်္ေဝิญဉ်ဘာကြောင့်ပေါ်ပါလေပြုပြင်မှုသင်္ခါရအာတုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာတုပါလေဟုတ်တယ်အဲ့ဒီဒွါရ6ပါးတလာရဏ6ပါးကိုဖြစ်ကြပြတဲ့ဒုက္ခသစ္စာပါလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာတုသည်ပြုပြင်မှုသင်္ခါရအတုညပဋိသင်္ေဝิญဉ်ပေါ်သည်ပဋိသင်္ေဝิญဉ်နာယုတ်ရာသီနာယုတ်မှာတာလာရဏရှိသည်ကြောင့်ကျုပ်စပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတာလာယတနာအဲ့တာလာရဏရောဘုရုသက်ပေါ်ပါလေတွေ့ဒီမှုဖာသပေါ်တယ်ဘာဒီပေါ်လဲဒါတွေ့တိမှုဘာသာနော်အဲ့တွေ့တိမှုဘာသာဘယ်သူကြောင့်ပေါ်ရတာပါလဲတလာရဏကြောင့်အဲ့တလာရဏဘယ်မှာရှိပါလဲနာယုံမှာရှိသည်အဲ့နာယုံဘယ်သူကြောင့်ရတာပါလဲပဋိသင်္ေဝิญဉ်ကြောင့်ပဋိသင်္ေဝิญဉ်ဘာကြောင့်ပေါ်ပါလဲပြုပြင်မှုသင်္ခါရအာတုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာတုပါလဲဟုတ်တယ်တော်ဒီတွေ့တိမှုဘာသာမှန်တယ်ကိုဖြစ်တတ်ပြတဲ့ဒုက္ခသစ္စာဘာလို့မသိကြတာကအဝိဇ္ဇာပဋိသမ္မတိအဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအထုသည်ပြုပြင်မှုသင်္ခါရအထုညောပဋိသန္ဓေဝิญောပေါ်သည်ပဋိသန္ဓေဝิญောနာယုတ်ရာသည်နာယုတ်မှာတလာရဏရှိသည်တလာရဏကြောင့်တွေ့တိမှုပါသပေါ်သည်ကြောင့်ကျုပ်စပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယတလာယတနာတလာရဏပစ္စယဘာတော်အဲ့တွေ့တိမှုပါသကြောင့်ဘုသူဆက်ပေါ်ပါလေခန္ဓာယဉ်ဝေဒနာ၃မျိုး၃မျိုးပဲမပေါ်မှလားပေါ်မှလားအဲ့ခန္ဓာယဉ်ဝေဒနာဘယ်သူကြောင့်ပေါ်တာပါလဲတွေ့ဒီမှုဖာတာကြောင့်ဘယ်သူကြောင့်ပေါ်တာပါလဲအဲ့တွေ့ဒီမှုဖာတာဘယ်သူကြောင့်ပေါ်တာပါလဲတလာရဏကြောင့်တလာရဏဘယ်မှာရှိပါလဲနာယုတ်မှာရှိသည်နာယုတ်ဘယ်သူကြောင့်ရတာပါလဲပဋိသင်္ေဝิญဉ်ပဋိသင်္ေဝิญဉ်ဘာကြောင့်ပေါ်ပါလဲပြုပြင်မှုသင်္ခါရအတို့လိုပြုပြင်မှုသင်္ခါရဘာကြောင့်အတို့ပါလဲဟုတ်တယ်ဟောဒီခန္ဓာယဝေဒနာတွေကိုဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာပါဘို့လို့မသိကြတာကအဝိဇ္ဇာဒါပေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုရပဋိသင်္ေဝิญဉ်ပေါ်သည်ပဋိသင်္ေဝิญဉ်ကြောင့်နာယုရသည်နာယုမှာတာလာရဏရှိသည်တာလာရဏကြောင့်တွေ့တိမှုဖာသပေါ်သည်တွေ့တိမှုဖာသကြောင့်ခန္ဓာယဝေဒနာသုံးမျိုးတစ်မျိုးမျိုးပေါ်သည်ကြောင့်ကျိုးသက်ပါအဝိဇ္ဇာပစ္စယ
သင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယသလယတနာသလယတနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဒီမှာလိုက်ပြေဝိသပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပနာမရူပပစ္စယသလယတနာသလယတနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဒါပြေလွန်လေးပြီးသောအဋ္ဌကာရတော့ဝိသသင်္ခါရတိသောအဋ္ဌကြောင့်တရားနဘာအထုသောလို့ယခုပစ္စေပစ္စုပ္ပန်ကာလမှာပစ္စုပ္ပန်ကျိုးတော်တာဖြစ်ဖြစ်ခန္ဓာ၅ပါးယုံနာတရားကျိုးပြီးတဲ့ဆိုညတော့လေပဋိစ္စသုံးပါလို့ဘယ်သူတွေပေါ်လာတာပါလဲဝิญဉ္နာယုတလရဏဖတ်တာဝေဒနာပြပဋိစ္စသုံးပါလို့ပေါ်လာတဲ့ဝิญဉ္နာယုတလရဏဖတ်တာဝေဒနာ၅ပါးနဲ့ခန္ဓာ၅ပါးနဲ့တခြားသီဗလာအတူတူဗလာသိအောင်ဖွဲ့ကြည့်ပါဝิญဉ္ဉ္ဝခန္ဓာဖွဲ့ဝิญဉ္ဉ္နာခန္ဓာအဲ့ပဋိသန္နေဝิญဉ္ဉ္ဘာတွေရပါလဲနာနေယုတ်တရားသီယုတ်ပန်တပါးနာမတပါးရပါလဲယုတ်ပါတပါနာငါလေးပါဘယ်သူတွေများပါလဲယုတ်ဝေဒနာတင်ညာသင်္ခါရဝิญဉ္ဉ္ယုတ်ကိုခန္ဓာဘွဲ့ဒီဘက်ခန္ဓာဝေဒနာခန္ဓာဘွဲ့ဝေဒနာခန္ဓာပညာခန္ဓာဘွဲ့ပညာခန္ဓာသင်္ခါရခန္ဓာဘွဲ့သင်္ခါရခန္ဓာဝิญဉ္ဉ္ခန္ဓာဘွဲ့ဝิญဉ္ဉ္ရဲ့ခန္ဓာနာယုတ္တမှာခန္ဓာဘာနှပါစုံသွားငါးပါးစုံသွားတယ်เนาะအဲ့နာယုတ္တခန္ဓာဘွဲ့ပါရူပကနာနှာခေါင်ကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါရူပကနာလျှာကနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါရူပကနာကိုယ်ကရာရနန္တရားလားယုတ်တရားလားခန္ဓာဖွဲ့ပါရူပကနာစိတ်ကဝิญဉ္စိတ်ဝิญဉ္ဉ္ကိုခန္ဓာဖွဲ့တော့ဝิญဉ္ဉ္နဲ့ခန္ဓာယုတ်နန္တရားပါပဲเนาะအဲ့တလာရဏကြောင့်ဘုရုသက်ပေါ်တာပါလေတွေ့ရမှုဘာကပေါ်တယ်တွေ့ရမှုဘာကအကြောင်းတရားနဲ့ပေါ်ထိတွေ့အောင်ဆက်တယ်ပြုရေတတ်သာတိရှိမရှိပြပြုပြင်ဆက်စကလုံးလေးပါလာရင်သင်္ခါရတရားလေနန္ဒာတွေမှတ်တာနော်ပုံတွေကကြမှတ်တာနော်ပြုပြင်ဆက်စကလုံးလေးပါလာရင်သင်္ခါရတရားဒါပြန်ဖတ်တာတော့တခြားလားသင်္ခါရတရားလားအဲဒါပြန်အကြောင်းတရားနဲ့ပေါ်ထိတွေ့အောင်ဆက်တယ်ပြုပြင်ပေးတတ်တဲ့ဖတ်တာဒီတော့သင်္ခါရတရားလို့ခန္ဓာဖွဲ့ပါဆိုရင်သင်္ခါရခန္ဓာဝေဒနာခန္ဓာဖွဲ့ဝေဒနာခန္ဓာဒါပြန်လူနေပြီးသောအတိတ်ကာလတော့ဝိသသင်္ခါရတို့အတိတ်ကြောင့်နေရာနဘာအတုကလို့ယခုပြည့်စေပြည့်စုံပါကလမှာပြည့်စုံပါကျွတ်တော်ဖြစ်နေပဋိစ္စသောပါလို့ဝิญဉ္ဏယုတ်တလာနာဖတ်တာဝေဒနာငါးမျိုးပေါ်တဲ့ဆိုညာလည်းခန္ဓာနည်းအမြင်ဖွဲ့လို့တော့ခန္ဓာဘဏ္ဍပါယဘာခန္ဓာတွေပါလဲယူဘခန္ဓာဝေဒနာခန္ဓာပြင်ညက်ခန္ဓာသင်္ခါရခန္ဓာဝิญဉ္ဏနဲ့ခန္ဓာခန္ဓာတော့တခြားလားအပေါင်းစုကိုခေါ်ကြလားဘာတွေပေါင်းစုနေပါလိမ့်ရုပ်တင်နာနေပေါင်းစုနေသည်ဘာတွေပေါင်းစုနေပါလိမ့်ရုပ်ဘဏ္ဍပါနာဘဏ္ဍပါပေါင်းစုနေပါလိမ့်ရုပ်ကတပါးနာငါလေးပါအပေါင်းစု၅ပါး